Kabar Shah Zani Mao Ani Dao So Mya Le Akanya Abya Dao Okay Tata Shishi Ne Palaita Chai Shimla Me Padamachi Lume ကဘာရှာနဲ့ဆောင်းပြလင်းတော့ပွဲကိုလည်းပဲကျွန်တော်တို့ကရင်ပြည်နယ်နယ်စားစောက်တာဘိုဟိုအချံပင်နဲ့ကိုကရင်ဒုတိယဥက္ကဋ္ဌဘိုလ်ချုပ်စောပါနီကတအူးကိုသုံးသောင်းကြစီဆက်လက်လုပ်ပြင်းချင်းမြင့်လိုက်ပါသည်တဲကျူးတဲကျူးတဲကျူး
ဝိုင်းတော့မှရှင်းလေးပေးမယ်နမင်းလေးဖြစ်ပါလေအသည်ပြင်းဒီနေရာချီလွတ်မယ်ဘာသာရှင်များလေးအေးဒါနဲ့စင်လေဒီမှာတို့ကြတဲ့ပွဲရောက်ရောက်တိုင်းပွဲကောင်းရင်တိုင်းထားလေเอ้ยไกลนุ่ยเนาะลาตะเกียดดูเนี่ยฉิบะเนาะตะบาชาเนซ้อมเนี่ยเฮ้ยไอโยอะตวาเปียอะตวาเปียเอ้าอะจิเปียเนบาลบเนเอายัดยัดไตควายกองอินไตพาเน่โหเอายัดยัดสะทมไอ้โยเวทนามะนาบาลมะอาจิเปียเนชุบตะเนกะนะยาดยาดลุมะนาตะบาชาเลกว่าซ้อมเนลีเนกว่าพี่อาพี่ดูมาพี่ก็พี่ท้องเลยเฮ้ยมาอะโชอะโชโชอะไปมานะยับยับฮะเฮ้ยเฮ้ยท้องพี่ท้องพี่อัลลัลลัลลัลยับยับควาเปลี่ยนเตซะท้องเลยဖြစ်ပါလေခင်ဗျာနမင်းနဲ့အနာယူအားမွေးမှာဖြစ်ပါလေရောဇီThank you.
ပါလေခင်ဗျာအရှုံးနိုင်မပေါ်သေးတဲ့အတွက်နှစ်မိနစ်ကိုအနားယူအားမွေးမှာဖြစ်ပါလေ ဒီကုထုံးလင်းပြသနေသောမြမယူဝလွေပြိုင်ပွဲကြီးကိုယူပတ်မှကူညီပံ့ပိုးပေးထားပါရယ်လေးကြီးမြောက်စတတ်တာချီကဲခါကြံကြံစောကွာလေးကြီးမြောက်စတတ်တာချီ
ပါလေခင်ဗျာကျန်ရှိတဲ့နောက်ဆုံးကြီးကိုဆက်လက်ရှင်ပြိုင်ဖို့အတွက်နှစ်မိနစ်အနာပေးလို့အားမွေးမှာဖြစ်ပါတယ် Round 5 တီးကိုရင်မန်ကိုတင်းငါအရှုံးမဆိုတဲ့စကားဟာရာသူရင်ချမ်းမထားစိန်ခေါ်တဲ့သူရှိရင်ဘွာမခကြီးကျိုးဝရဲ့တွင်ပညာကြီးပလဲကြမှာ ကပါစားရဲ့သတိထားပြီးတော့သတိထားပြီးတော့သားတော့ဒါဆိုတော့နှစ်ခေါက်ဖြစ်သွားပြီဆိုတော့နည်းနည်းလေးတစ်ဖက်ကဟိုဖြစ်မှာနော်ရလာရလာအေးစေလို့အေးစေလို့ရတယ်လက်ဒီလက်ဒီလေးတွေစုပ်ပြီးတော့ထိုးပြီးနော်ဟိုတားတာကဟိုလက်ညှိုးနဲ့မျက်လုံးနှိုက်သလိုဖြစ်သွားတော့အမျိုးဝင်တဲ့ခါကျရင်ထိတက်တယ်အဲနည်းနည်းသတိထားပြီးနော် နိုင်လေတတ်တာပြည့်တယ်နော်ရပြီလားရမှအေးစေးလို့ရတယ်နော်
变走变来，变走变来。给来说，来说妹妹，来说，来说妹妹啊！给，阿鹏们拍，阿彪们在那偷们。比手机比把那个没给我来把你要有来了 OK 我记得就不会不是比可把下让你把你到那上面来也跟着给他了都没你都能不能让我记得在那一站新便宜小奶奶不来对不对的也是叫今天把那个没有得住得住得住